ဆိုးနေတဲ့ချောင်းနဲ့ကြက်နေတဲ့ရင်ရဲ့အေးပတ်ချွင်းကုတ်ပြီးဖြားနေဒီမှာနာဂဝိတာကိုရင်းနှီးပူပူလေးနဲ့တောက်ငုံနေတဲ့ခိုးရွှေပွင့်မီချွင်းရွှေထွက်လို့အေးမီဖြားနာကင်းစင်ကဆိုးနေတဲ့ချောင်းတလိပ်ပါမကျက်အမြင့်ပြက်ပြီးတတပြောက်ကင်းစင်မှာနာဂဝိတာခိုးပွင့်စီပါ